အမျိုးသမီးတွေအပေါ်အကြမ်းဖက်မှုပပြဖို့အတွက်တိုက်တွန်းလို့ဆိုတဲ့အနေနဲ့ထာဝရဖဲချုပ်ပြတန်ချက်ပြိုင်ပွဲကိုဒီဇင်ဘာ15ရက်နဲ့16ရက်နေ့ကရန်ကုန်မြို့ပြည်သူ့ရည်မြင့်တွင်ကစမ်းကြောင်းသာကွဲမှာပြုလုပ်လိုက်ပါတယ်။ကျွန်တော်တို့နိုင်ငံမှာအမျိုးသမီးတွေနဲ့ပတ်သက်ပြီးနေအိမ်တွင်းမှာအခက်အခဲတွေရှိပေမဲ့ကျွန်တော်တို့နိုင်ငံရဲ့စီးရဲတွင်းနှက်ခဲမှုနဲ့ပညာရေးနှိမ့်ချခဲ့မှုကြောင့်အမျိုးသမီးတွေပေါ်မှာအကြမ်းဖက်ခံရမှုတွေအိမ်တွင်းမှာရှိနေခဲ့တာဖြစ်ပါဒါပေမဲ့အဲ့ဒီရိုက်နှက်လိုက်တဲ့ယောက်ျားတစ်ယောက်ကဒီအမျိုးသမီးကိုမချစ်လို့ရိုက်လိုက်တာမျိုးမဟုတ်တော့ညာလေဒါပေမဲ့အကြမ်းဖက်ဖြေရှင်းရမယ်ဆိုတဲ့အတွေးခေါ်အယူဆကတော့အိမ်တွင်းမှာရှိနေစေပဲဖြစ်ပါတယ်ဒါအမျိုးသမီးတွေကအများတန်းပြောတတ်ပါတယ်ပြဿနာတစ်ခုခုဖြစ်ရင်လက်မပါဘူးဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့နိုင်ငံမှာအမျိုးသမီးတွေရဲ့အကြမ်းဖက်ခံနေရမှုကိုခိန်းဖို့လိုပါတယ်ဒီလိုတဲ့နေရာမှာဒီနေ့ကျင်းပပြုလုပ်တဲ့ပွဲတွေရဲ့အဓိကရည်ရွယ်ချက်ဖြစ်တဲ့အမျိုးသားတွေပါဝင်ဖို့လိုပါတယ်တော်မီနီကန်တော်မီနီကန်ဆမရဖြစ်တဲ့ဆမရဖြစ်တဲ့ထရိုဂျီလိုရဲ့တပြတ်မှုတဲ့ထရိုဂျီလိုရဲ့လေတပြတ်မှုတဲ့ဒီပြိုင်ပွဲကို16ရက်တာလှုပ်ရှားမှုတစ်ခုအနေနဲ့ပြုလုပ်လိုက်တာဖြစ်ပြီးအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရဲ့အတွက်ရည်ရွယ်ထားတဲ့ဥပဒေနဲ့ပုံမှန်တွေအကြောင်းအမျိုးသမီးတွေအပေါ်အကြမ်းဖက်မှုပုံစံအမျိုးမျိုးအကြောင်းဘဲမအနေနဲ့အယူအဆတွေအကြောင်းနဲ့ကြားမဒန်းတူအခွင့်အရေးမရရှိတဲ့အခြေအနေကိုတင်ဟန့်စေတဲ့တန်ကျက်တွေနဲ့ရှင်းပြခဲ့ကြတာဖြစ်ပါတယ်တင်ဆက်သွားတဲ့ message တွေက16ရက်တာလုံးလုံးလှူရှာခဲ့တဲ့ message တွေကိုပေးနေတာနဲ့အတူတူပါပဲကြားမဒန်းတူညီမမှုကိုတွေ့နေရပါတယ်ပြည်တော်မြန်မာပြည်မှာရှိနေတဲ့အကြမ်းဖက်မှုကိုသာမကပဲတကဘာလုံးမှာဖြစ်ပေါ်နေတဲ့အကြမ်းဖက်မှုတွေကိုပေါ်ပြသွားနိုင်တာကိုလည်းတွေ့ရပါတယ်အကြမ်းဖက်မှုနဲ့ပတ်သက်တဲ့လွယ်မားနေတဲ့အယူဆကိုထောက်ပြနိုင်ခဲ့တာကိုလည်းတွေ့ရပါတယ်အဝိစာကြောင့်အကြမ်းဖက်မှုခံရပါတယ်ဆိုတဲ့ဝေဖန်ခြင်းမျိုးကိုအယူဆလွဲနေပါတယ်ဆိုတာကိုကျမတို့ကိုတည်တည်ချာချာထောက်ပြသွားခဲ့ပါတယ်ဒီတန်ချက်ပြိုင်ပွဲမှာကလေးပါဇက်ပြည်သူ့မော်ကွင်းထာဝရအဖြူပဲ့တင်တန်ဖြာပုံပွဲကင်းတာတကူးပရင်ပြတိုင်းတောင်အမှန်ဝင့်တဲ့တာကီနွယ်ဆွေဆောင်တန်ချက်အဖွဲ့အပမဒီနာတံပါဒီထကောင်းချင်းမင်္ဂလာရှိမြမဒုပြည်ဒုမြေဆွေဆောင်အင်အားစုစတဲ့တန်ချက်အဖွဲ့ဆေးပွဲကပါဝင်ရှင်ပြိုင်ခဲ့ကြတာဖြစ်ပြီးပြည်သူ့လူတော်ကိုယ်စားလှယ်ဒေါ်ဖြူဖြူသည်ဦးဟန်မြင့်ဂီတာဖေးဝင်16ရက်တာလှူရှားမှုလုပ်ငန်းအဖွဲ့ဝင်ဦးထွတ်ထွန်းဝင်းနဲ့ North Free Shah တို့ကအကဲဖြတ်အမှတ်ပေးခဲ့ကြပါတယ်20ရာစုအလေပိုင်းမှာအကျန်းဖတ်တွေစတင်ပေါ်တယ်အကျန်းဖတ်တွေစတင်ပေါ်တယ်အကျန်းဖတ်တွေစတင်ပေါ်တယ်ပြည်လာနေတဲ့အာရအေးပြည်လာနေတဲ့အာရအေးတပီးကြနဲ့ပြိုင်ပွဲမှာအမှန်ဝင်တဲ့တာကီနွယ်စေသုံးတန်ကျအဖွဲ့ကပထမဆုံးပြည်သူ့မော်ဝင်းထာဝရအဖြူတန်ကျအဖွဲ့ကဒုတိယဆုံးနဲ့ဒုပြည်ဒုမြေစွဲစုံအင်အားစုတန်ကျအဖွဲ့ကတတိယဆုံးရရှိသွားခဲ့ကြပါတယ်ထာဝရဖဲချုပ်ပြူတန်ကျပြိုင်ပွဲကိုပြီးခဲ့တဲ့ဒီဇင်ဘာ2ရက်နဲ့3ရက်မှာလဲမန္တလေးမြို့မှာပြုလုပ်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်ခင်ဗျာ